Okay, to the video maro autometry model go implement loaded function lego shit mo. Shit video maro alternate familiar ဖြစ်အောင်လို့အပ်မယ်ထင်တာလေးတွေပြောခဲ့ပါတယ်အခုဒီ video မှာတော့ autometry function ကို implement လုပ်မယ်အဲ့တော့လည်းဖတ်ကြည့်အောင် implement an octave function to compute the pose of robot based on given autometry command and its previous pose ဘာပြောရလဲဆို autometry command ရှိမယ်ပြီးတော့ robot ရဲ့ previous pose ရှိမယ်ဆိုလို့ရှိရင်robot ရဲ့လက်ရှိ current pose ကိုတွက်တဲ့ octave function ကို implement လုပ်ရမယ် do not consider the motion noise here do motion ကြောင့်ဖြစ်တဲ့ noise ကိုဒီမှာထည့်ပြီးစဉ်းစားကြရမလို့เนาะအမှားတွေကိုထည့်စဉ်းစားကြရမလို့ for this exercise we provide you with a small octave framework for reading log file to visualize the results to use it called the main.m script takes that the main loop that compute the pose of robot at each time step and plot it in the map inside the loop the function motion command is called to compute the pose of the robot implement the missing part in the file motion command of m to compute the pose ht given ht minus 1 and the automatic command ut အဲ့တော့ဘာလို့ရမလဲဆိုတော့သူတို့က small octave framework လေးလုပ်ထားပြီးတယ်တဲ့ကုတ်ရေးပြီးတော့เนาะသူကဘာလုပ်ပြီးလဲဆိုတော့log file တွေ data file တွေကနေ file တွေယူတယ်ပြီးတော့ visualize လုပ်ပြီးတယ်အဲ့အလုပ်တွေလုပ်ပြီးနိုင်တယ်အဲ့တော့အဲ့ဒါကိုသုံးဖို့အတွက်ဆိုရင်တော့သူတို့ main function နဲ့ရေးထားတယ်main script လည်းရေးထားတယ် main.m ကို run လိုက်တာလည်းရတယ်တဲ့အဲ့တော့ main လူကိုစပြီးဆိုတော့လည်းသူကဘာလုပ်တာလဲဆိုတော့ robot ရဲ့ pose ကိုသူကတွက်တယ်เนาะtime step တစ်စင်စီ time မှာတွက်တယ်ပြီးရင်သူက plot နဲ့သူကဖော်ပြပေးမယ်เนาะဒီ framework လေးကသူရေးပြထားတယ်အဲ့လူထဲမှာဆိုလို့ရှိရင် function တစ်ခုသုံးထားတယ်တဲ့ motion command ဆိုတဲ့ function ကိုသူတို့ခေါ်ထားတယ်အဲ့တော့ motion command .m ဆိုတဲ့ script လည်းရှိတာပေါ့เนาะအဲ့ကောင်ဘာလုပ်တာလဲဆိုတော့အဲ့ကောင်ကမှ robot ရဲ့ current pose ကိုတွက်တာ given ကဘာလဲဆိုတော့ previous pose ပေါ့เนาะ ht minus 1ဆိုတော့ previous pose ပဲပြီးတော့ automatic command ဆိုတော့ robot ကိုရှေ့မှာရှင်းပြခဲ့လို့ပါပဲเนาะ robot ရဲ့rotation part နဲ့ translation part အသိခိုင်းလိုက်တဲ့ command ပေါ့အဲ့ဒါကို u လို့ခေါ်တာပေါ့အဲ့ဒါ u ရော d အဲ့တော့ဒါကိုကိုယ့်ကိုတွက်ပြမယ် these factor are in the following form ဒါသူတခါထပ်ရှင်းတယ်เนาะ h ဆို dd factor ဖြစ်တဲ့ h part y part theta part ပါတယ် u ရော dd command တွေဖြစ်ပါတယ်အဲ့နော် command ကသူ data rotation 1 data translation data row 2ပေါ့เนาะဒါရှိမှပြောခဲ့ပြီးပါပြီwhere the road 1 is the first rotation ဟုတ်ပြီ trend ဒါတော့ပြန်ရှင်းတာပေါ့နော်trend က translation command the road 2ကတော့ second rotation command မှာ the book is represented by 3 row 1 column factor and motion model ဟုတ်ပြီ post ကတော့ 3 row 1 column factor ပေါ့ automatic တန်ဖိုးက u ဖြစ်တယ်သူထဲမှာstructure ကြီးပေါ့နော်သူထဲမှာ r1 ဆိုတာ rotation 1ကိုပြောတာT ဆိုတာ translation command ကိုပြောတာ R2 ဆိုတာက rotation 2ကိုပြောတာပေါ့နော်အဲ့တော့ robot ရဲ့ pose ကိုတွက်တဲ့အချိန်မှာဒီ equation ကိုသုံးတယ် ht ဒီ previous t ကို previous pose ကို ht ဆိုတာဒါ robot ရဲ့ pose ပေါ့နော် h နဲ့ဆိုင်တဲ့ h pose ကိုပြောတာပေါ့နော်အဲ့တော့ previous pose ကိုထပ်ပေါင်းလိုက်တယ်ဗာလေထပ်ပေါင်းလိုက်လဲဆိုတော့data trend time cos theta t minus 1 plus data root 1ပေါ့နော်ဒါရှေ့ရပုံကိုပြန်စဉ်းစားကြည့်ရတယ်မရဘူးဆိုတော့ကျွန်တော်နောက်တစ်ခါရှင်းပြပေးမယ်အဲ့တော့ဒါ yt ရလေဒီတိုင်းပဲသူက sin ပြီးတဲ့ခါကျတော့ဒီကောင်ကတော့ root 1နဲ့ root 2ကိုပေါင်းတော့မှာ test implementation မှာ running main.m ကို run ပြီးတော့ run မှာ the script will generate a plot of the new robot pose at each time step and save an image of it in the plot directory plot directory ထဲမှာစေထားပြီးတဲ့ image ရှိတယ်တဲ့အဲ့တော့ debugging လုပ်ချင်တယ်ဆိုလို့ရှိရင်d ကိုဒီကနေ20ထိထားပြီးတော့ for loop ကိုလုပ်လို့ရတယ်ကျွန်တော် debugging တော့မလုပ်တော့ပါဘူးကျွန်တော်ဒီ function ကိုကိုယ့်ဟာကို implement လုပ်ပြီးတော့ run ကြည့်မယ် with ffmpeg you can use the following command to generate animation inside the plot directory ဟုတ်ပြီဒါရတယ်ကျွန်တော်စမ်းပြီးပြီဆိုတော့ဘယ်လိုထည့်မလဲပေါ့နော်အဲ့တော့ကိုယ့်ကိုတော့ကြည့်အောင်အဲ့တော့ကုတ်မှာတော့သူကဘာတွေပါလဲဆိုတော့ဒီမှာ data file ပါတာပေါ့နော် data file ကိုကြည့်ရအောင် let's data ကိုကြည့်မယ်ဆိုရင်data မှာဆို sensor data wall data နှစ်မျိုးရှိတယ်cat data တွေက wall data ကိုဖွင့်ကြည့်လိုက်နော်ဒါ wall data ပါနောက် sensor data ကိုကြည့်အောင်
sensor data ဆိုရင်ဒါ automatic command ရှိတယ်ပြီးတဲ့ခါကျတော့ဒါ sensor 1 2 3 4 5sensor 6ခုပေါ့နော် sensor 6ခုရရှိတယ်ဟုတ်ပြီဒါက automatic နဲ့ sensor data ပေါ့နော်အဲ့ဒါတွေကျွန်တော်တိုက်ဘာမှလုပ်ချင်မလို့ပါဘူးတော့သူ့ရဲ့ framework related framework လေးကဖတ်ပေးပါလိမ့်မယ်ကျွန်တော်တို့က main ကိုပဲတစ်ချက်တော့ကြည့်အောင် main မှာပါရေးထားလဲဆိုတော့main ကတော့ဘာမှမဟုတ်ဘူးဒီ patch ထည့်ထားတယ် patch ထည့်ထားဆိုတော့သူ့ရဲ့framework အသေးလေးရှိတဲ့နေရာထည့်ထားတာပေါ့နော်ဒီထဲမှာရှိတယ်သူ framework တွေကအဲ့တော့သူရဲ့ script တွေပေါ့အခါကျတော့ landmark ဆိုပြီးတော့ wow ကိုဖတ်တယ် DD file ကိုဖတ်တယ်ပြီးတော့ data ဆိုပြီး sensor data ကိုဖတ်တယ်ဒါပဲเนาะဒီမှာသူကဘာလုပ်ထားလဲဆိုတော့ function က301 column factor တစ်ခုကိုဖန်တီးထားတယ်အဲ့ထဲမှာလက်ရှိရောက်နေတဲ့ position ပေါက်ကိုသူကတွက်ပြီးထည့်ချင်တာပေါ့ဒါပါပဲအဲ့တော့လူပင်ပတ်မယ်လူပင်က i ကနေပြီးတော့data.timestamp เนาะ timestamp ဆိုတော့သူရဲ့ timestamp ကိုတို့ကြည့်မယ်เนาะ timestamp ရောက်တဲ့အချိန်ထိနှစ်တိုးပြီးတော့ပတ်ချင်တော့ရတယ်လူပင်ပတ်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆို motion command နဲ့post ကိုထည့်မယ်ပြီးတဲ့အခါကျတော့ဒီ timestamp ရဲ့ automatic ကိုထည့်မယ်เนาะ automatic က control ပေါ့เนาะဒီကောင်ကတော့ previous post ဖြစ်မှာပေါ့ဒါက post အသစ်ဖြစ်မှာပြီးတော့ဒီ plot state နဲ့plot ထုတ်ပြီးမှာပေါ့เนาะဒါတွေကတော့ plot ထုတ်ပြီးတဲ့ကောင်တွေကလည်းဒီ2ထဲမှာသူတို့ရဲ့ framework ရှိတယ်အဲ့တော့ဒီ framework ကိုတော့ကြည့်မနေတော့ဘူးဒီကဒိုးလို့ဆရာရှိတဲ့ function ကိုပဲအာရုံစိုက်မယ်framework ဆိုဒီမှာဆိုရင် read data เนาะ read တော့သူသုံးတဲ့ function တွေဒီထက်က script တွေပါเนาะဒါကြောင့်ဒီ file နဲ့ဟာတွေကိုread လုပ်ပြီးတော့structure ထဲကိုထည့်ပေးတာပေါ့เนาะဒါဆိုရင် normalize angle ကိုပိုင်းနဲ့ minus ပိုင်းချားမှာထားမလို့ဖြစ်မှာပေါ့เนาะဒါဆိုရင် plot နဲ့ပတ်သက်တဲ့ကိစ္စတွေဖြစ်မှာပေါ့ရတယ်အဲ့တော့သူ framework ကိုကျွန်တော်တို့မလေ့လာတော့ဘူးကျွန်တော်တို့ရဲ့ရည်ရွယ်ချက်ဖြစ်တဲ့main motion command.m ကိုဘယ်လိုရေးထားသလဲဆိုတာကိုလေ့လာကြမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ motion command.m ကိုကြည့်အောင်เนาะသူက motion command.m ကိုခေါ်ရတာကိုအဲ့တော့ octave နဲ့ကြည့်လိုက်တော့မယ်vim နဲ့ကြည့်မယ်motion command.m ဆိုတော့ဟုတ်ပြီဒါဆို motion command ကဘာလဲဆိုတော့ robot ရဲ့ pose ကိုသူကx ဆိုပြီးတော့ return ပေးမှာပေါ့နော်တိုးတော့သူရဲ့ previous boot တခုလိုမယ် input သွင်းရမယ်နောက်တော့ control ထည့်ရမယ်เนาะအဲ့တော့previous boot ဒီ xy data ပါပဲเนาะ factor ဖြစ်မယ်ဟောဒီကောင်ကလည်းသူက structure ကြီးပေါ့เนาะဒီ command ထဲမှာတို့လိုချင်တဲ့ r1 rotation 1ရှိတယ် translation part ရှိတယ်ပြီးတော့ rotation 2 r2 ရှိအောင်เนาะအဲ့တော့ကျွန်တော်တို့ဒီမှာ x ကို update လုပ်ပေးရမယ်ဒီမှာတစ်ချက်ပြီးလို့ရှိရင်theta ကို normalize လုပ်ပေးရမယ်เนาะtheta h3 တဲ့ h3 ဆိုတော့ဒီကောင်က x လေh ပေါ့เนาะဒီကောင်က h ပဲအဲ့တော့1 2 3เนาะဒီ theta ကို normalize လုပ်ပေးရမယ်အဲ့နှစ်ခုလုပ်ခိုင်းတာokay အဲ့တော့ဘယ်လိုလုပ်ကြမလဲ okay ကျွန်တော်တို့ရေးလိုက်ပြီเนาะရေးလိုက်ပြီဆိုတော့ robot post က x เนาะ factor h ဆိုအဲ့တော့ h ကိုထပ်ပြီးတော့ပေါင်းသွားမယ်ဟုတ်ပြီဘယ်ပိုင်းနေပေါင်းမှာလဲ x ရဲ့ y နဲ့ theta ရဲ့ကိုထည့်ပေါင်းတော့မှာဟောတာဒီပထမ row ဒါဒီဒုတိယ row ဒါဒီတတိယ row ပေါ့เนาะအဲ့တော့ဘာလို့ဒါမျိုးပေါင်းတာလဲမိတ်ဆွေတို့စဉ်းစားကြည့်ပါပြီးရင်အဖြေကို comment မှာကြည့်ချပါဟုတ်ပြီအဲ့တော့ h post ကိုရလာပြီဆိုလို့ရှိရင်နောက် normalize လုပ်မှာ normalize လုပ်တာတော့တိတ်ကိစ္စမရှိပါဘူးเนาะဒီ theta တန်ဖိုးကိုပိုင်းထက်ကြီးနေလို့ရှိရင်ပိုင်းနဲ့ minus ပိုင်းကြားထဲမှာပဲရှိအောင်เนาะ2ပိုင်းနှုတ်တာတော့လောကောင်းပေါင်းတာတော့လောကောင်းနှစ်ခုလုံးလှုပ်ထားတဲ့သဘောပါပဲเนาะဒါ normalize လှုပ်တာပါပဲဟုတ်ပြီအဲ့တော့ဒါလေးဘယ်လိုဖြစ်လို့ကြီးထားတာလဲဆိုတာတစ်ချက်စဉ်းစားပြီးတော့ဖြေရှင်းပြပါโอเคအဖြေရလောက်ပြီလို့ထင်ပါတယ်เนาะအဖြေရလောက်ပြီလို့ထင်ပါတယ်ဆိုတော့သူကတော့ဘာမှမဟုတ်ပါဘူးเนาะ translation part ဆိုတာ robot ကပထမ post ရဒုတိယ post ရဒီကောင်က translation part က robot ကပထမ post နဲ့ဒုတိယ post ကိုသွားတယ်အကွာအဝေးပါเนาะတနည်းအားဖြင့်ဒီ point 2 point ဆို unit cycle မှာဒီကောင်ဒီ hypotenuse ပဲเนาะ hypotenuse ပဲအဲ့တော့ပြီးတော့ခါကျတော့ဒီကောင်က cos theta နဲ့မြှောက်တယ်ဆိုတဲ့ခါကျတော့ဒီကောင်ဒီ position x အတော့ပေါ့เนาะဒီကောင်ကတော့ sin နဲ့မြှောက်တယ်ဆိုတော့ position y အတော့ပေါ့เนาะဒီကောင်က r1 ဒီဘယ်လိုဖြစ်လဲဆိုတော့ robot ရဲ့မူလrotation 1မို့လို့ r1 ကိုထည့်ပေါင်းထားပြီးတာပါ r1 ပြီးမှ translate ဖြစ်တာမို့လို့ပါဒါကတော့
R1 နဲ့ R2 ပေါင်းထားလိုက်တာပါเนาะမူလ theta 0ဆိုရင်တော့ R1 R2 ပေါင်းတော့မူလ theta တန်ဖိုးပါရှိမယ်ဆိုရင်တော့မူလ theta plus R1 plus R2 ရှိရမယ်ထင်ပါတယ် okay ဒါပဲဒီကောင် normalize ကတော့ normalize ပဲပေါ့နော်ဟုတ်ပြီအဲ့တော့ range ကြည့်အောင်ဟုတ်မဟုတ်ဆိုတာလေးကိုသူကြည့်robot ကကျွန်တော်တို့လုပ်လိုက်တာက current pulse ကိုတောက်လျှောက်တွက်အောင်လို့ရေးထားတာပါ automatic command တော့robot ကိုတွားလို့ရအောင် angular နောက်ပြီးတော့ rotation ရယ် translation part ရယ်ထားရိုက်เนาะ command ပေးနေတာပါကျွန်တော်တို့က previous state ကိုတည်တယ် robot ရယ်တွားမယ် command ကိုတည်တယ်အဲ့ဒီနှစ်ခုကိုပေါင်းပြီးတော့ကျွန်တော်တို့ robot ရဲ့ state ကိုတောက်လျှောက်မျက်ခြေမပြတ်ပဲနဲ့တွက်နေတာပါเนาะအဲ့တော့ run ကြည့်အောင် audit နော်အဲ့မှာဘာကို run မှာလဲဆိုတော့ main ကို run ပါနော် function ကမူလ function က main လေဒါဆိုရင် robot ရဲ့ current pulse ကိုတောက်လျှောက်ကျွန်တော်တို့တွက်ထားတဲ့ဟာကိုဒီမှာ print လဲပြနေတယ်လို့ဒီမှာလဲ animation လဲပြနေပါတယ်เนาะဒါတို့ရဲ့ framework ကရေးထားလို့Okay ဒါဆိုရင်ကျွန်တော်တို့ရဲ့ current post တွေကိုတောက်လျှောက် estimate လုပ်နေတာအဆင်ပြေပုံရတယ်ဟုတ်ပြီနောက်သင်ခန်းစာအသစ်တစ်ခုဆက်သွားကြမယ် Thank you ပါ